ဒီကတော့ဒီနေ့ကိုခွင့်ပြုချက်ရတာဆိုတာအထက်ကိုခွင့်ပြုချက်ရအောင်လို့ကျွန်တော်တို့ညှိနှိုင်းပြီးတော့မှစ조사နေတဲ့အခြေအနေပဲရှိပါသေးတယ်။ဒီကတော့ကျွန်တော်တို့ဘက်ကဒီလုပ်ငန်းဆောင်တာတွေကတော့မျိုးစုံရှိတယ်။ဒီကြော်ညာလုပ်ငန်းတွေ series တွေရုပ်ရှင်တွေ music video တွေပေါ့နော်။ဒီမတူညီတဲ့သဘောတဘာဝတွေအလျောက်ကိုကျွန်တော်တို့ဒီခွင့်ပြုချက်တွေကိုရရှိအောင်လို့ပေါ့နော်။တက္ကနာချင်း alike ကိုကျွန်တော်တို့အဲလှုပ်ရိုးလှုပ်စင်တဲ့ဒီသဘောတဘာဝလေးတွေကိုအဖွဲ့အစည်းတွေအလိုက်ကျွန်တော်တို့ဆွေးနွေးပြခဲ့တယ်။ပြီးတော့ဆွေးနွေးထားတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီထည့်သွင်းပြီးတော့မှကျမ်းမာရေးဝန်ကြီးဌာနကိုရုပ်ရှင်စီယုံအတဆင်ပေါ့စာပြန်တင်ပြီးတော့မှခွင့်ပြုမိတ်ကြောက်အောင်လို့စူးစမ်းတဲ့အနေအထားရှိပါတယ်ခင်ဗျ။ဟုတ်ကဲ့ခွင့်ပြုမယ်ဆိုကြဲကလည်းကျွန်တော်တို့ကဘယ်လိုအနေအထားတွေနဲ့ခွင့်ပြုချက်ရအောင်လို့ကျွန်တော်တို့ဘက်ကစပြီးပြင်ဆင်ရမယ်ဆိုတာဆွေးနွေးပြီးသားဖြစ်တဲ့အတွက်ဒီခွင့်ပြုအဲ့ဒီမှာလည်းပါပြီးသားပဲပေါ့နော်။အဲ့တော့အဲ့ဒီအချက်တွေကိုကျွန်တော်တို့ကတော့အဓိကအလေးထားပြီးတော့မှဆောင်ရွက်ရမှာပါ။အထူးသဖြင့်ကတော့ဒီလူဦးရေတွေကိုအများကြီးနဲ့ကျွန်တော်တို့ဟိုအတူတူတွဲဖက်ပြီးတော့မှနီးနီးကပ်ကပ်မလုပ်ကြဖို့တွေပြီးတဲ့အခါကျတော့ဟိုဒီကတော့ဒီကျန်းမာရေးဝန်ကြီးဌာနသတ်မှတ်ထားတဲ့ဒီ master ဖို့ let's say ဖို့တကူရေးဘိုင်းဆိုင်ရာမျိုးတွေပြီးတော့တခြားချမှတ်ထားတဲ့စည်းကမ်းချက်တွေကိုအဓိကလိုက်နာဖို့ပေါ့နော်။ပြီးတော့ကျွန်တော်တို့လုပ်ငန်းတွေကတယောက်နဲ့တယောက်နဲ့ဟိုနီနီဆက်ဆက်နဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်အဲ့ဒီအချက်တွေမှာဒီပိုးသက်တဲ့ပိုးသက်အဓိကတော့ပိုးသက်ဖို့ပေါ့နော်အဲ့ဒီဒီ disinfection စီးတွေကိုကျွန်တော်တို့သုံးဖို့အဲ့ဒီဟာတွေကိုကျွန်တော်အဓိကဆွေးနွေးပြခဲ့ပါတယ်ဟုတ်ရိုက်ဖို့တွေကတော့အများကြီးပုံမှားပါပေါ့နော်အဓိကတော့ဟိုရှင်ကပြောထားတဲ့အကျွေးတွေတော့မှကျွန်တော်တို့ကတချို့ကတင်နေသေးတယ်အဲ့ဒါဆိုတော့ကျွန်တော်ဒီအကျွေးတွေကိုအရင်ဆုံးဆက်မယ်ဟိုနေထိုင်နေတဲ့အကျွေးတွေတင်ကုန်တော့ပေါ့နော်ပုံမှန်ကိုစကဲဂျူးနဲ့ကိုလုံနေတော့မှဟိုကိုကအကျွေးတွေအများကြီးယူထားမိတယ်လို့မျိုးခံစားရတယ်အဲ့ဒါဆိုတော့အဲ့ဒီအကျွေးတွေကိုကျွန်တော်အရင်ဆုံးဆက်ရမယ်ပြီးတဲ့အခါကျတော့တခြားလဲကျွန်တော်တို့ဆက်ပြီးတော့မှပြောထားတဲ့ဆွေးနွေးထားတဲ့အလုပ်တွေပေါ့နော်အဓိကတော့ဒီကြော်ညာလုပ်ငန်းနဲ့ရုပ်ရှင်လုပ်ငန်းပေါ့အဲ့ဒီနှစ်ခုတော့ကျွန်တော်ဆက်ပြီးတော့မှလုပ်ဖို့ရှိပါတယ်ဒီကြားထဲတော့ကျွန်တော်ဇန်ညွန်ပိုင်းဆိုင်ရာတွေကိုရိုက်ခွင့်ရပြီဆိုတာနဲ့ထပ်ပြီးတော့မှရုပ်ရှင်ပိုင်းဆိုင်ရာပေါ့ရိုက်လို့ရအောင်လို့ကျွန်တော်ပြင်ဆင်ထားတာတွေရှိတယ်အဲဒီကြော်ညာနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းစဉ်းစားထားတဲ့ဒီ idea တွေနဲ့ပြီးတော့ agency တွေပြီးတော့ clients တွေနဲ့ပြောထားတဲ့ကျွန်တော်တို့ဒီ pre production meeting ပေါ့နော်ကြိုပြီးတော့မှအစည်းအဝေး meeting တွေလုပ်ထားတဲ့ timing ထားတဲ့ဟာတွေအဲ့ကြော်ညာတွေရိုက်ဖို့အစီအစဉ်ထားပါတယ်ဟုတ်အဓိကကလည်းကျွန်တော်ခွင့်ပြုချက်ရဲ့သဘောတဘာဝအရာလည်းဒီရက်တူတူနဲ့အလုပ်ဖြစ်မဲ့လုပ်ငန်းတွေကိုပို့ပြီးတော့မှဦးစားပေးမယ်လို့ကျွန်တော်ယူဆတယ်ခင်ဗျာအဲ့ဒါဆိုတော့ဒီလုပ်ငန်းတွေကိုတော့ကျွန်တော်တို့အရင်ဆုံးဦးစားပေးတည်ထားတာပေါ့နော်ဒီကြော်ညာတို့ music video တို့ရက်တူတူနဲ့တရက်နှစ်ရက်နဲ့ပြီးတော့ crew ကလည်းအရင်ကြီးမများဘဲနဲ့မြန်မြန်လေးပြီးမဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးတွေကိုတော့အရင်ဆုံးခွင့်ပြုချက်ရနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ပြီးခဲ့တဲ့နှစ်လတော့ဝင်ဆိုလို့ရှိရင်တော်တော်လေးလည်းပူထူသွားတာပေါ့နော်ဟိုကိုနှစ်လောက်ကဇက်တိုက်လေးလုံးနဲ့ဟိုနဲ့ကမပြတ်ဘူးအိမ်ထဲမှာပဲနေရမယ်ဆိုရယ်စီကန်းချက်မျိုးလည်းမရှိတဲ့အတွက်ကျွန်တော်တို့ဟိုကိုယ်စိတ်နဲ့ကိုလွတ်လပ်လပ်အလုပ်လုပ်ခဲ့ကြတယ်ပြီးရခါကျတော့ဒီ stay home ဆိုပြီးတော့မှအိမ်ကနေပဲအလုပ်လုပ်ရတဲ့အတွက်အလုပ်ကတော့ဆက်လုပ်ဖြစ်နေတယ်ဆက်လည်းလုပ်ချင်နေတယ်ဒါပေမဲ့လူကအိမ်မှာပဲနေရတာဆိုတော့နည်းနည်းလေးဟိုလူကိုချုပ်ထားသလိုမျိုးဖြစ်နေတာပေါ့နော်အဲ့ဒါဆိုတော့ငါဘာလုပ်လို့ရမလဲဆိုတဲ့အချက်တွေပဲစဉ်းစားဖြစ်တယ်အဲ့တော့ကျွန်တော်အားရဆိုရင်ဝါသနာပါတဲ့အရာတွေပိုလုပ်ဖြစ်တယ်ဒီဇလန်းဇန်ညွန်ရေးတာတွေအပြင်ဆိုလို့ရှိရင်ကျွန်တော်ပကြီဆွဲတာတို့စာအုပ်ဖတ်တာတို့အဲပြီးတော့ကျွန်တော်ပီယန်နိုဟိုကီးဘုတ်ပေါ့နော်အဲ့ဒါလေးလည်းစပြီးတော့မှ landing လုပ်နေတယ်ဒီကတော့ကိုယ့်ကိုယ်တိတ်ပြီးတော့မှဟိုအနားမပေးခြင်းပြင်းသွားမှရန်ဆိုးတယ်ဟုတ်ကဲ့ covid ကာလမှာတော့ဒါတယောက်တည်းရင်ဆိုင်ရတဲ့အရာမဟုတ်ဘူးကျွန်တော်တို့အားလုံးကအတူတူပဲအားလုံးကအတူတူရင်ဆိုင်နေရတဲ့အခက်အခဲတွေရှိနေကြတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးကဒါကိုစိတ်သက်သာနေလို့လည်းမဖြစ်ဘူးပေါ့နော်ဟိုရတဲ့ဘက်ကနေကျွန်တော်တို့ကဟိုလေကိုလှောမှာပဲဆိုတော့အားလုံးကဟိုအတင်းထားပါအခုချိန်မှာတော့ကိုတက်နိုင်တဲ့အရာတွေကိုအကောင်းဆုံးဟိုဂျိုးလောက်ထားပြီးတော့မှထပ်ပြီးတော့ကိုလုံနိုင်မယ့်အရာတွေကိုလည်းဂျိုးပြီးတော့ landing လောက်ထားဖို့ပဲလိုအပ်မယ်လို့ကျွန်တော်ထင်ပါတယ်။ကြားပြီဆိုတော့လည်းကျွန်တော်တို့အချိန်အဟုန်မြင့်မြင့်နဲ့ပေါ့နော်အသုံးခွန်ဆိုင်လောက်လို့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျာ။ဟုတ်ကဲ့။